အခုမြင်တွေ့နေရကတော့အိဆောင်တိပိဋကအဘိဓမ္မဖြစ်ပါတယ်ဆာရှာယံဆိုတဲ့နေရာကိုနှိမ့်လိုက်လို့ရှိရင်မိမိရှာလိုတဲ့စကားလုံးများကိုရှာဖွေရန်အတွက်အခေယာများခုလိုပေါ်ပြပေးမှာဖြစ်ပါတယ်အခေယာပေါ်ပြရပါကလုပ်များကိုပြောင်းလဲပြီးရိုမန်နဲ့တော်၎င်းမြန်မာအခေယာဇော်ကြီးနဲ့တော်၎င်းရှာဖွေနိုင်မှာဖြစ်တယ်လို့စလုံးများရှာဖွေရန်အတွက်ဇော်ကြီးကီးဘုတ်ကိုအသုံးပြုပြီးလဲရှာဖွေနိုင်မှာဖြစ်ပါတယ်ဥပမာစေတနာဆိုတဲ့စကားလုံးကိုရှာဖွေမယ်ဆိုလို့ရှိရင毘陀嘛เจตนาเนี่ยปัดเสร็จต่อสโลเนี่ยโคโลตรึกชิมาဖြစ်ပါတယ်เนาะเจตนาဆိုတဲ့စကားလုံးကိုသုတ္တတုစီလို့ခေါ်တဲ့ကောင်းစဉ်တုတ်တန်ကောင်းစဉ်များမှာရှာဖွေလို့ရှိရင်စေတနာဖြင့်စသောတုတ်တန်ဂါထာများကိုတွေ့ရှိနိုင်မှာဖြစ်ပါတယ်အလားတူစေတနာပါသောစကားလုံးများကိုတိပိကမှာရှာလို့ရှိရင်စေတနာဆိုသောစကားလုံးများတွေ့ရှိတဲ့ဉာဏ်ပေါင်း69ဉာဏ်ခုလိုတွေ့ရှိရမှာဖြစ်ပါတယ်ยตนะဆိုတဲ့ยตนะဆိုတဲ့စကားလုံးကိုမိဒံမှာရှာဖွေကြည့်ရှုတာဖြစ်ပါတယ်တိပိဋကပါဠိညံမှာအဘိဓမ္မာထဲမှာအဓိပ္ပာယ်6မျိုးပါရှိပါတယ ဣရဏနဲ့စသောတုတ်တန်ဖြစ်ပါတယ်ဣရဏနဲ့စသောပုပ်ပါဣရဏဟူသောစလုံးအတိအကျဖြစ်သဖြင့်ဣရဏဟူသောစကလုံးအစားတွေ့ရှိပုပ်ပေါင်း900ကျော်ကိုပုပ်ပေါ်ပြတ်သားခြင်းဖြစ်ပါတယ်ကြည့်၍ဣရဏဟုရှာလိုက်ပါကတစ်လုံးနဲ့တွေ့ပါဖြစ်ပါတယ်ဒါကတော့ဣရဏဆိုတဲ့စကလုံးရှိတဲ့သက္ကရာဂီကများမှာဖြစ်ပါတယ်သူတို့တွေ့ရှိခဲ့ကျမ်းစာတွေကိုဖွင့်ကြည့်တဲ့အခါမှာဒီစလုံးဘယ်နေရာမှာတွေ့ရှိတယ်လဲဆိုတာကိုအခုလို့ကွင်းလေးနဲ့ပြသဖြစ်ပြီးစကလုံးများကိုမိမိလိုအပ်တဲ့အရွယ်ဖြစ်အောင်တည်ခြင်းကြည်ခြင်းဖြင့်ပြရှုနိုင်မှာဖြစ်ပါတယ်အလားတူရိုမန်ဘာသာဖြင့်ပြောင်းလဲကြည့်ရှုနိုင်မှာဖြစ်ပြီးတွေ့ရှိတဲ့စာမျက်နှာဝိမာနဝတ္ထုပါဠိဆာမျက်နှာ105မှ106တို့၎င်း109တို့၎င်းရှာဖွေကြည့်ရှုနိုင်မှာဖြစ်ပါတယ်အလားတူယတနာပါရှိသောယတနာပါရှိသောတုတ်တံများမှယတနာတုတ်တံကိုခုလိုရှာဖွေနိုင်မှာဖြစ်ပါတယ်ဒါကတော့စလုံးနဲ့ဆက်လို့ခြာရင်တုတ်တံကိုရှာဖွေပြည့်ရှိခြင်းဖြစ်ပါတယ်ရှာဖွေတရှိသောတုတ်တံများမှလည်းမိလိုခြင်းတဲ့စလုံးကိုခုလိုမှတ်ပြီးဒီရှင်နယ်ဒီမှာထပ်မံရှာဖွေနိုင်ပါလေရူမန်ဘာသာနဲ့ရှာဖွေခြင်းဖြစ်ပါလေyou
ဥမာကောဆိုသောစလုံးကိုတိပိဋကမှာရှားပါကကောတလုံးနဲ့တွေ့ရှိမှာဖြစ်ပြီးကောနဲ့ဆက်ပတ်သက်သောစကားလုံးများကိုအားလုံးရှားဖွေလိုပါကကောစတာဆိုပြီးရှားဖွေနိုင်ပါလေ။အဲဆိုရင်ကောနဲ့စတဲ့ပါဠိပုတ်တွေအားလုံးကိုခုလိုရှားဖွေပေးမှာဖြစ်ပါတယ်။ရှားဖွေရမှာကောနဲ့စသောပုတ်ပေါင်း2338ပုတ်တွေ့ရှိမှာဖြစ်ပါတယ်။နောက်တူကောနဲ့စသောပုတ်များကိုတုတ်တံမှာရှားဖွေခြင်းဖြစ်ပါတယ်။တွေ့ရှိခဲ့သောတုတ်တံများမှထိုကောင်းစဉ်ပါရှိသောစာအုပ်များကိုဖတ်ရှုနိုင်မှာဖြစ်ပြီးတရှိသောစာအုပ်များမှစကားလုံးများကိုလည်းဆက်လက်၍ကြည့်ရှုနိုင်မှာဖြစ်ပါတယ်နောက်တစ်ခုကတော့ကျမ်းစာများကိုဖတ်ရှုခြင်းဖြစ်ပြီးမိမိဖတ်ရှုလိုတဲ့ကျမ်းစာများကိုတိပိဋကပါဠိတော်သကတာကီကာအညစသောကျမ်းများကိုအုတ်ချင်းမိမိဖတ်ရှုလိုသောကျမ်းများကိုအခုလိုရှားဖွေဖတ်ရှုနိုင်ပါတယ်ရှုရမှာမိမိဖတ်ရှုလိုသောစာအုပ်ထို့ပြင်မိမိဖတ်ရှုလိုသောစာအုပ်ဤစာမျက်နှာကိုစတ်ထမှုကျမ်းစာရဲ့စာမျက်နှာအတိုင်းစီစဉ်၍ဖတ်ရှုနိုင်မှာဖြစ်ပါတယ်ဖတ်ရှုသောစာမျက်နှာမှာစာတုံးအလုံးကိုလည်းမိမိလိုချင်သောစကားလုံးကိုဆက်လက်လုပ်၍ဖိပဲရှားဖွေနိုင်ပါတယ်ရှားဖွေရမှာဘဂဝတော်ကိုရှားဖွေတော်ဖြစ်တော်လဲဘဂဝကိုအလိုလိုထက်တောက်၍ရှားဖွေပေးတာဖြစ်ပါတယ်ပရိုဂရမ်မှထွက်လိုပါကနေရောင်လေးကလုတ်လေးကိုနှိပ်၍ပရိုဂရမ်မှထွက်နိုင်ပါတယ်ကျားပရိုဂရမ်တစ်ခုကတော့ story guide ခေါ်တဲ့ပရိုဂရမ်ဖြစ်ပါတယ်ဒီပရိုဂရမ်ဟာစမ်းသပ်တိဆောက်ဆဲကာလဖြစ်တဲ့အတွက်ကြောင့်ပြည့်စုံခြင်းမရှိသေးပါဘူးပါဠိတော်ကျမ်းများအရလူချုပ်ကိုရေးပမာထားပြီးရေးသားထားခြင်းဖြစ်ပါတယ်အကယ်၍စာလိန်နဲ့စသောဝတ္ထုများကိုရှာဖွေ၍ထိုဝတ္ထုနှင့်ပတ်သက်သောမြမလိတ္တများကိုအခုလိုကြည့်ရှုကျင့်နိုင်ခြင်းဖြစ်ပါတယ်နောက်တစ်ခုကတော့အင်္ဂလိပ်မြန်မာအပိဓာန်အင်္ဂလိပ်မြန်မာအပိဓာန်မှာအင်္ဂလိပ်လိုရိုက်ထားသည့်များကိုဗမာလိုဖော်ပြပြီးဗမာလိုရိုက်ထားသည့်များကိုအင်္ဂလိပ်လိုဖော်ပြပြီးမှာဖြစ်ပါတယ်ဥပမာရေဟုနှိပ်လိုက်ပါကရေနဲ့ပတ်သက်သောစကားလုံးများကို